Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ August 29ရက်နေ့နေ့လယ်ပိုင်းတစ်ဖြတ်အနေနဲ့ပေါ့နော်ကျွန်တော်တိဆက်ပေးခြင်းတဲ့သတင်းတွေကတော့ကျွန်တော်ဥပမာဒီတလဲတယ်ပေါ့အဲ့မှာကျန်တဲ့ကောင်ကြီးတော့ပြီးတော့ကျန်တဲ့ကောင်ဆက်ပြီးပြီးရင်အဲ့လောက်ကျွန်တော်လည်းလို့ပြီးတော့အားခါတက်တော့ A ကကိုယ်တိုင်ထုတ်လုပ်ထားရဲ short tight dome အဲ့ဒီ short tight dome ရဲ့အရှိကလည်း12ပေမြင့်နေတယ်နိုင်ငံတော်တမတာအစ်စ်တော်မှာအဲ့လိုလုတ်ပိုင်ခွင့်မရှိပါဘူးနော်နိုင်ငံမှာအမြင့်ဆုံးတမတာသမထအစ်စ်တော်လုတ်ပိုင်ခွင့်မရှိတဲ့အရာကိုစစ်တပ်ထောက်ခံပြူစောတီးကဝေလက်မှတ်အမှုကိုတရားဝင်ထုတ်ပြီးတော့လုတ်ခွင့်ရှိတယ်ဆိုတာကခုဖြစ်တဲ့အချင်းချင်းကြီးဘာလို့လဲတော့ကဘာလဲပြောတယ်တက်ကောင်းဆောင်ကြီးကဖရာတရားတားလို့တက်ကောင်းလို့ဖရာတရားတားလို့ဒါမဲ့ဖုန်းကြီးရဟန်းတန်ကြီးတော့တနက်ကြီးကြီးကိုင်းပြီးတော့မှလင်းမြူကာဝင်နေရတယ်ဟုတ်ကဲ့တဘုံကြီးကြတော့ဘသူ့မှမညာတာမထောက်တော့အကုန်လုံးဘိုးစုံမကောက်ဘာကောင်းဖြစ်ဖြစ်မင်းဘဲကောက်ဖြစ်ဖြစ်အကုန်လုံးတာမထောက်တာမဲ့ပြန်တိမ့်မယ်ကျွန်တော်တို့ကိုသိမ့်မယ်ဆိုလို့ဟုတ်ကဲ့ကျွန်တော်တို့ပထမအဆုံးပေါ့နော်စက္ကဆာရဲ့စက္ကခ16တတ်မဟာမှုတော်စင်ဦးဤနေရရှင်းလင်းအပြီးရရှိထားတော့တန်ဖိုးကြီးအရင်နဲ့ဝိုင်ပလင်းများကိုတော်လိုင်းတစ်ဖွဲ့ဝင်များကတိတ်ဆိတ်ရရှိတဲ့သတင်းလေးပေါ့နော်သတင်းဗီဒီယိုလေးတစ်ချက်လောက်ကြည့်ကြည့်အောင်နော်စခွေးလေးရေနော်စခွေးလေးတွေဟလာမင်းတို့ကရှေ့တန်းမှာတေချေပြက်စီးပေးနေရတယ်ဟလာမင်းတို့ရဲ့အဖအတွေကစစ်ကောင်းဆောင်တွေကအကောင်းစားဝိုင်းတွေကဲနော်ရှေ့တွေပဲရပ်ပလင်းတွေတံပိုးကြီးရက်ကြီးတွေနဲ့ဟောကဲဦးခွင်ထူးခံဖြစ်နေရတာမင်းတို့ရပ်ပလင်းတွေတင်းစေရပြီလားဟောတန်း80အိုးတန်း80ရဲ့ပလင်းတလုံးပလင်းကိုတန်း80ရဲ့ရှေ့ကောင်းစားနေတာပေါ့နော်အလဲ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 ပလင်းမနေတာမဟုတ်နော်အဲ့လိုမျိုးဟာတွေဟာဟူးနေတာမဟုတ်ခွေးလေးနော်ခွေးလေးနော်လားမင်းတို့ရဲ့ဘာနေမင်းတို့ရဲ့တမဟာမူရလားကောင်းစားဝိုင်းနေကောင်းစားရက်တွေနဲ့စီစဉ်ခံနေမင်းတို့ကရှေ့တန်းမှာတေးချီပြက်စီးနေလားမြင်တော့မြင်တော့လားခွေးလေးဒီခါပြီးတိုက်ပြီးနေသေးတယ်ကဲတော့ဒါမျိုးတွေတေးခံတိုက်ပြီးနေတယ်နော်အောက်ကအောက်ချီစစ်သားတွေကပြတ်ပြီးပေါ့မလဲနေတော့နေတော့ပတ်ကြည့်မလဲအိုးလောကမှာဒီလိုအရက်မျိုးခါတောက်ဘူးရောင်လေးကဲနော်မတွေ့ရတိုင်းပဲသူတို့အဖအတွေကတော့ကောင်းစားတော့နော်အောက်ကလူတွေကတော့နော်ငှက်ပြက်ပြီးတော့တေးရတော့မှဓာတ်ပေါ်ဒီမပြနိုင်ဘူးဆိုရင်ပင်စင်နေမရတဲ့အခြေအနေမှာရှိပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ခေတ္တကတင်ဆက်ထားတဲ့တင်လေးတစ်ချက်တော့ပြောကြည့်လာနော်ဟောလောက်ကန်တရင်မိုးတူးပါဝင်20ကျော်ဟာတေးသွားပြီးစစ်သားမတာအလောင်းတွေကိုဖောကာနစီးနဲ့လိုက်ကောင်နေရတယ်လို့တာရီကန်တရင်383ညနေတရင်နေပြန်ကြရတောင်ဝန်ခံရဲဘော်ဒူးရကပြပြပါတယ်။ဟုတ်ရောမတော်ဘူး။ဟောကန်ဆာ29ရက်နေ့ညနေ4နာရီလောက်မှာလေဗရန်မြို့နယ်ပိုင်းပဲခူးရုံးမှာပေါ်ကိုတက်လာတဲ့အင်အား100ကျော်ပါတဲ့စစ်တောင်းကိုတောင်တန်းငန်ကျေးရွာအနီးမှာပြည်သူ့ကာကွယ်တပ်ဖွဲ့တွေကစောင့်ကြိုတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အပြန်အလှန်တိုင်ကျော်ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သားတွေဟာအထိနာသွားပြီးရဲ့နောက်မှာစစ်သားတွေဘက်ကလက်နက်ကြီးပစ်ကိုပြင် drone ပစ်ကိုတွေနဲ့တိုက်ခိုက်လာတဲ့အတွက်တော်လဲရဲဘော်တွေဟာပြန်လည်ဆုတ်ခွာခဲ့ရတယ်လို့လည်းသိရှိရပါတယ်။အဲ့ဒီတိုက်ပွဲတွေမှာတော်လဲရဲဘော်တို့ဟာထိခိုက်ဒဏ်ရာရှိခဲ့ပြီးအကြမ်းဖက်စစ်ကောင်စီဘက်ကစက္ကဆ66လောက်ခန့်တရင်မှုတူပါဝင်20ကျော်ဟာစစ်သားမတာအလောင်းတွေကို focus နဲ့လိုက်လံကောက်ယူနေရပြီးစစ်တပ်ရဲ့ drone တစ်စီးကိုလည်းပစ်ချနိုင်ခဲ့လို့သိရပါတယ်ရှင်။ကောင်းလိုက်တာနော်။ဒီတစ်ခါမှာတော့ရန်ကုန်လေစိတ်မှာ PV နိုင်ငံကူးလက်မှတ်နဲ့ပြပသွားတဲ့သူတွေကိုတပ်တွေအထောက်ထားမခိုင်းလို့ရင်ပြပထွက်ခွင့်မပြုဘူးလို့စစ်ကောင်စီကဝန်ခံထုတ်ပြန်လိုက်ပါတယ်။မနေ့ကပြည်တွင်းသတင်းမီဒီယာတို့ရဲ့မေးမြန်းချက်ကိုစစ်ကောင်စီကအခုလိုထုတ်ပြန်ဝန်ခံလာတာလည်းဖြစ်ပါတယ်။ဒါအပြင် PV နိုင်ငံကူးလက်မှတ်နဲ့ပြပထွက်ခွာမဲ့သူတွေကိုပြည်ထောင်ဝန်ကြီးဌာနသတင်းရက်တက်ဖွဲ့လူကုန်ကူးမှုတာစီနှိမ့်နေရရက်တက်ဖွဲ့လေချောင်းရက်တက်ဖွဲ့အလုသမားဝန်ကြီးဌာနတို့ကပူးပေါင်းပါဝင်တဲ့အဖွဲ့နဲ့စစ်စစ်တယ်လို့လည်းစစ်ကောင်စီကထုတ်ပြန်ထားပါတယ်။ PV နိုင်ငံကူးလက်မှတ်နဲ့အလဲပတ်သွားရောက်မဲ့သူတွေလိုအပ်တဲ့အပြန်လည်လက်မှတ်တွားရောက်လက်ပတ်မဲ့နိုင်ငံမှာတဲခုံမဲ့ဟိုတယ်ဘုကင်လုံလောက်တဲ့ငွေကြေးရှိုးမန်းကြီးတွေပါရှိမှုရှိရှိကိုစစ်စစ်ကြောင်းစစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။ရန်ကုန်ခေတ္တသတင်းနာကရရှိထားတဲ့သတင်းအချက်အလက်တွေအရဒူဘိုင်းအပါဝင်အရှေ့လယ်ပိုင်းနိုင်ငံတွေစင်ကာပူနဲ့မလေးရှားနိုင်ငံတွေကိုတွားရောက်မဲ့သူအများပြားဟာလေစိတ်ကနေလှည့်ပြန်နေရတယ်လို့လည်းသိရှိရပါတယ်။ဒါပြင်ပထမဆုံးအကြိမ်နိုင်ငံကူးလက်မှတ်နဲ့ပြပထွက်ခွာသူတွေကိုလည်းအထောက်ထားဆောင်ရွက်စရတဲ့နေပြတ်တာနိုင်တဲ့အတိုင်းအောင်စစ်ကောင်စီပူးပေါင်းအဖွဲ့ကလေစိတ်မှာလှည့်ပြန်ခိုင်းနေတယ်လို့လည်းသိရပါတယ်။စစ်ကောင်စီကဩဂ
ဘတ်စာ14ရက်နေ့မှာနိုင်ငံကလက်မှတ် PV ကိုင်းဆောင်ကပြပကိုတွားရောက်အလုပ်လုပ်ကြိုင်မဲ့သူတွေကိုစစ်စစ်ပိတ်ပင်မယ်လို့လည်းတရားဝင်ကြေညာထားခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်အသက်23နှစ်ကနေအသက်32နှစ်အတွင်းလူငယ်အမျိုးသားတွေကိုလည်းပြည်ချင်းအလုပ်ကိုင်းနိုင်ငံကလက်မှတ်နဲ့ပြပကိုထွက်ခွာအလုပ်လုပ်ကြိုင်ခွင့်ကိုလည်းစစ်ကောင်စီကပိတ်ပင်ထားတယ်လို့လည်းသိရပါတယ်ရှင်။ကဲနော်နိုင်ငံခြားထွက်သွားမဲ့လူငယ်တွေကိုတော်တော်လေးကိုစစ်စစ်ပြီးဖမ်းဆီးနေတွေ့ရတယ်နော်။ခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့မကွေးတိုင်းမင်းတို့မြို့နယ်ပကဖစစ်တနန်းစစ်ပွဲကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေ3ချိန်ဇက်တိုက်ပုံကျဲတိုက်ခဲ့မှလည်းPDF ရဲဘော်တွေကထိခိုက်မှုမရှိဘဲစစ်တပ်တန်းတရင်ပေးဖို့သူတွေကိုဖော်ထုတ်အရေးယူသွားမယ်လို့မင်းတို့မြို့နယ်ပကဖတာဝန်ခံကိုဘိုင်ဟင်းကရန်ကုန်ခေတ်တစ်ကိုပြပြပါရတယ်။ဩဂတ်စ28ရက်နေ့မနက်9:00နာရီအချိန်မှာမင်းတို့မြို့နယ်ပကဖရဲ့အခြေခံစစ်တညာတနန်းစင်အပတ်စဉ်တနန်းစင်ပွဲအခမ်းအနားစတင်ဖွင့်လှစ်ခဲ့ပြီးနနက်9:00နာရီခန့်မှာတနန်းစင်ပွဲအခမ်းအနားအောင်မြင်စွာပြီးမြောက်ခဲ့လို့လည်းသိရပါရတယ်။အဲ့ဒီတနန်းစင်ပြီလို့အကြက်ဖက်စစ်တပ်ကဂျက်ဖိုက်တာနဲ့၃ချိန်ဇက်တိုက်လေကြောင်းတိုက်ခတ်မှုပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။အဲ့လိုတိုက်ခတ်ခံရပေမဲ့လည်းပြည်သူ့ကာကွယ်ရေးဘော်တွေဘက်ကအထီးအခိုက်မရှိခဲ့ဘူးလို့လည်းသိရပါတယ်။ဒီလိုတိုက်ခတ်ခံရတာဟာသတင်းပေးသူတွေရှိနေလို့ဖြစ်ပြီးအထီးအကျသတင်းမရတာကြောင့်တနန်းစင်ပွဲပြီးမှဘုံကျဲတိုက်ခတ်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒါကြောင့်သတင်းပေးဒလန်ကိုဖော်ထုတ်ရေးယူသွားမှာဖြစ်တယ်လို့ဒလန်ရှင်းလင်းရေးကိုလည်းဆက်လက်လှုပ်ဆောင်နေတယ်လို့လည်းမင်းတို့မြို့နယ်ပကပတာဝန်ခံကိုပါဟင်းကရန်ကုန်ခေတ်ကိုပြပါရဲကဲနော်ဒါတော့တော်သေးတာပါနော် PDF တွေကဘာပြီးတော့ဘီသူရဲ့မြစ်တာနဲ့လုံချုံနေလာပါနော်ဘာမှမဖြစ်ဘူးလေလေချက်လေးနဲ့၃ချိန်ဘုံကျဲတော့ဘာမှမဖြစ်ဘူးဆိုတော့ဒါတော့နော်တကယ်ဒါဘီသူရဲ့ပို့တာနဲ့မြစ်တာကြောင့်ဖြစ်ပါလိမ့်မယ်နော်ကဲတရင်လိုင်းခိုင်းနေပါနော်နောက်ဆုံးရန်လူထုတ်သွားရဲ့လမ်း ID နောက်ဘက်လမ်းအရယ်ထုတ်တာကျွန်တော်အခွင့်အရေးရန်နေပြစ်တယ်ပြင်းသားဒီကောင်နဲ့ပြင်းသားထုတ်တယ်ခုနကတော့ကျွန်တော်ဝင်ပြတဲ့အဆောက်အဦးထဲမှာသူကဘာလို့လိုက်တော့၄ယောက်ဒီကောင်တွေမှာပြင်းသားတယ်၂ယောက်ကကြာသွားတယ်ကြာတဲ့ကြောင့်အမှတို့တွေကတို့လူတွေအလောင်းကိုတယောက်ခရင်မောတင်လိုက်တယ်တယောက်ကဒီအောက်မှာမီးနဲ့ချုပ်တယ်ချုပ်ပြီးအချိန်မှာကျွန်တော်ခွင့်ဆက်ပြီးပြစ်လဲပြစ်ကောအဲ့မှာတို့ကြံခဲ့တဲ့အလောင်းတစ်လောင်းဆိုမီးချုပ်ရတာကြံခဲ့တာလူပေါင်းကြီးရောဝါဝါကြီးဘဝကြီးကိုတို့အစီအလင်ပြေးဖို့အောင်မှာတို့ယူနီဖောင်းတွေကိုချုပ်ပြီးသွားတယ်အောက်ကယိုးတဲ့အကသာပေါင်းမီရှိတယ်အော်စတန်ခန်းနဲ့ဒီကောင်ကပြေးဖို့ပြေးဖို့အောင်မှာတို့ကြီးမှန်းသွားမှန်လဲမှန်အောင်အဲ့ကောင်အလောင်းအခန်းထဲမှာမီးချုပ်တဲ့အချိန်မှာကျွန်တော်အခုကဒီကတလဲတဲ့ကောအဲ့မှာဂျန်တဲ့ကောလည်းမီးတော်မချိုးနိုင်တော့ဂျန်တဲ့ကောလည်းဆက်ပြေးပြင်းတဲ့အဲ့လောင်းတလောင်းဆိုအဲ့လိုမီးတော်ဟိုလုံးဝမကြွလာဒီတိုင်းဂျန်ရဲ့ကျွန်တော်ချိုးလိုက်တာနိုင်လို့အဲ့ခန်းတစ်ခန်းလုံးကနိုင်ကောလည်းပုတ်ဆိုအဲ့လိုဒီနိုင်ငံတွေတစ်ခန်းဝင်တစ်ခန်းအတွက်အဲ့လိုပဲပြင်းပြင်းပြင်းအဲ့လိုပဲလုံးလည်းပွားရဟောဘယ်အချိန်တော့ဆောက်ရဘယ်အချိန်တော့အချိန်ကကျတော့အဲ့အချိန်မှာကျတော့ဘယ်လိုပြောရမလဲအချိန်ကြီးကျကျွန်တော်တက်ပြီးမပြောနဲ့တော့ဘူးအဲ့အချိန်မှာပွဲကအရင်ကြီးနိုင်နေတယ်ကျွန်တော်ကဝင်တာဒီဘက်တနေရာနေဝင်အောင်ဟုတ်ကွာညှက်ပြီးဝင်ရတာဘယ်လိုအဲ့တော့ဒီ399 6ကိုတားလိုက်ဝင်399ကျွန်တော်ဝင်တဲ့အချိန်ကဒီ399ကိုဝင်လို့ဆောက်ပြီးဟုတ်သူကအမှားဆုံးတက်ပေါ့ဟုတ်အမှားဆုံးတက်တယ်ဒါရရတို့ဒီဝင်နေတဲ့အတို့ဒီလိုပြောရရင်ဒီကရဲဝင်နေတဲ့ဒေတာပုံစံမျိုးဒီလိုမျိုးဆောက်ပြီးတော့အချိန်မှာပြန်ပြစ်တာဒီဟုတ်ဒီလိုနိုင်ငံနဲ့ပဲပြန်ပြစ်ဟုတ်ဒီနိုင်ငံနဲ့ကလည်းအတားအဝေးဖြစ်တယ်ပြီးတော့ဒီဘက်အဟုတ်မှာကျွန်တော်ဟုတ်နေရမှာခုနကအခုဘန်ကားတူရှိအဲ့ဘန်ကားရကဆောက်ပြီးနေရှိတာအဲ့တော့ဘယ်လိုဘန်ကားလိုဟာမျိုးကြတော့ဘယ်လိုရှင်းလဲဘန်ကားလိုဟာမျိုးကြတော့ဒီကောင်ကအကြီးကြီးတဲ့အဲ့ဒီမှာမနေတိုင်းမနေတိုင်းဆိုတော့ကျွန်တော်တို့ကဒီဘက်ကဟိုးလိုက်ဝင်ပြီးဝိုင်းလာဝိုင်းတဲ့ချိန်မှာကျတော့ဒီကောင်ကဒီဘန်ကားထဲမှာနေနေသူဒီဘန်ကားထဲမှာသူလူကအကြီးကြီးနေတယ်ပြေးပေါက်ပိတ်ပါဆိုတော့ဘယ်ကောင်ကအဆောက်ကလူလူခွဲပြီးပြေးတာပြင်းပြင်းသားနဲ့ဟိုထိတာပြင်းသားနဲ့ပဲအဲ့နောက်ပိုင်းကျအဲ့နောက်မှကိုပြန်ထုတ်ကြတယ်သူကကျွန်တော်လဲဆိုအဆောက်ကအဲ့မှာလူနေရတယ်ကျွန်တော်တို့ပြစ်တယ်ချင်းခုနကဘုံလေးတစ်ဘုံပြင်းအဲ့ဘုံလေးကမှာသူ့ကိုခွဲကြည့်ပြင်းဆုံးထုတ်သွားတဲ့ဘွေအဲ့ဘုံလေးဘက်ကလည်းကာလီပြစ်ပြီးတော့ဘုံလေးဒီကောင်ကဒီကောင်ကပြန်ပြီးထုတ်လို့ရအောင်ဟုတ်ဟုတ်ဒီမှာမိုင်းကလုံးရှိတယ်လို့ဒါနည်းမြင်ပေါ့ပေါ့ပေါ့ဒီပေါ့ကဲပြစကားပြောနေမိုင်းတွေ့နော်ဟုတ်တော့သူတို့နေရာမှာသူတို့မိုင်းခင်းသွားတယ်နော်ခင်းသွားတယ်သူတို့ကြည့်ပြတော်သေးရပါနော်ဆက်နေပါလေမိုင်းနေခင်းသွားတာလုံးပြရလားကဲကျုံနော်ကိုဆက်ချက်တလဲနဲ့ပေးနာပါပဲမတော်စနေမိပေါက်ပါလေလားဟုတ်တိတ်တိတ်စနေဟုတ်ကဲခင်းကြည့်ရနော်နေမိုင်းလားတော်သေးရပါကျန်လေပြီးလာရောက်ပြီးတော့ကြည့်ရှုတဲ့အချိန်မှာတော့တို့ရဲ့ဒီနိုင်ငံနေအရှိမအောင်ပဲတို့ရဲ့နေမိုင်းကိုထောင်းအခုကျွန်တော်တို့ဒီလိုလာရောက်ရှင်းလင်းနေတယ်။လာရောက်ပြီးတော့ကျွန်တော်ဂျိုက်ကူးတဲ့အချိန်မှာတောင်မှဒီလိုမိုင်းတွေတွေ့တယ်။တွေ့တဲ့နေရာကကျွန်တော်တို့တွေဖြတ်ပြေးနိုင်တဲ့နေရာတွေပေါ့နော်။ဒီလိုမျိုးတွေမှာထောင်ထားခဲ့တဲ့အတွက်ကျွန်တော်ရဲဘော်တွေကတချို့ရဲဘော်တော်တော်များများကန်ကောင်းခဲ့တယ်ပဲပြောရမယ်။ကျွန်တော်တို့ဒီလိုမျိုးနိုင်ငံနေရှင်းတဲ့အချိန်မှာတို့တွေသွားကြအောင်မဖြတ်ကြအောင်အဲ့လိုပဲကျွန်တော်တို့တွေကဒီနင်းမိုင်းကြောင့်လည်းအနေရှိခဲ့တာလည်းရှိခဲ့တယ်လို့သိရပါတယ်အခုဒီစလုံးကတော့ကျွန်တော်ရှေ့မှာနေရိုက်ကူတော့ကျွန်တော်တွေ့ခဲ့ရတဲ့မိုင်းဖြစ်ပါတယ်တကယ်အနေများတဲ့နေရာပါကဲဒါကတော့ဒီကိုချိုတလင်းတော့မူလာတော့ဘောနော်ဒီ
စစ်ဖြစ်တဲ့နေရာတွေမှာသွားပြီးမှမတိုင်းယူရင်ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့ဗီဒီယိုဖိုင်ရှေ့ကိုကြည့်ကျင်နေဆိုရင်တော့ကျော်တလီ YouTube channel မှာသွားပြီးမှကြည့်လို့ရပါတယ်နော်အဲ့မှာဆိုရင်တော့အစအဆုံးတော်တော်လေးကိုရှေ့ပါတယ်မိနစ်20လောက်ရှေ့မှမသိဘူးနော်ဒီမှာတော့ကျွန်တော်တို့ highlight လေးပြပေးဖြစ်ပါတယ်နော်โอเคကျွန်တော်နောက်ထပ်ပါတော့เนาะ AI ထုတ်လုပ်ထားတဲ့12 page ရှိတဲ့ short track drone နဲ့ပြစ်မယ်လို့ချင်းချောက်လိုက်တဲ့အခါမှာမောင်ရွှေလေးကြီးတဲ့စကားကဘလို့မျိုးလက်နဲ့ချသွားလဲဆိုတော့ပြောထားတယ်ရဲဘော်ရှမ်းလေးပြီလို့တစ်ချက်သွားကြည့်လိုက်အောင်နော် Tesla 25ရဲ့နေ့မှာ sequence scan ကိုပြင်းပြင်းထန်ထန်ဖိုးစစ်စင်တိုက်ခိုက်မှုတွေလုပ်ခဲ့ပြီးတော့ short track drone တွေနဲ့ပြင်းထန်စွာအမှုကျိတ်ချိန်မုန်းခဲ့တာအဲ့ဒီတိုက်ပွဲမှာစစ်ခွေးရေတပ်ဘုံမှုချောမောင်မောင်ဝင်တစ်ချက်ရဲဝင်းအပါဝင်စစ်ခွေးအများပြားနေရာမှာပဲ short track drone စာမိပြီးတော့ပွဲချင်းပြီး short track drone ဟောကူငရဲပြည်ကိုစောလှင်စွာရောက်ရှိသွားပါကြောင်းဆိုတော့ရေနဲ့မချဖို့တဲ့ပင်လယ်ပြင်ကနေပြီးတော့စစ်ကူပစ်ကူနဲ့စစ်သွင်းမောရှစ်ဆင်းနဲ့ပစ်ကူပင်းနေတဲ့ဂျာမာပဲအာရခတတ်တော် AA ကအမှုတ်ကျိတ်လိုက်တဲ့ဖြစ်စဉ်ကျွန်တော်ရင်မိပါတယ်အာရခတတ်တော် AA ကကိုယ်တိုင်ထုတ်လုပ်ထားရဲ short tight drone အဲ့ဒီ short tight drone ရဲ့အရှိကလည်း12ပေမြင့်နေတယ်ဆိုတော့ကျွန်တော်တော့မှစဉ်းစားပြီးတော့မောကြီးပြီအော်ငါရက်တော့မှငါပြီကိုယ်လက်မှာပဲရှိတယ်ငါရက်နှစ်ဆထပ်ပုံမြင့်တဲ့ short tight drone ကြီးတွေ့တယ်အဲ့ဒီ radar scan ကိုပြင်းထန်တဲ့အမှုတ်ကျိတ်တဲ့စစ်စင်ရေးကြီးကိုစဉ်တွဲခဲ့တယ်အာရခတတ်တော် AA ဖြစ်ပါတယ်ဆိုတော့ပွဲချင်းပြီးရေတဲ့ဘုံမှုတွေအရေးကိုရောက်သွားတဲ့အချိန်မှာကြံတဲ့သူတွေကိုဇာတန်ပေးလိုက်ပါတယ်မင်းတို့လမ်းပြူထောင်းလက်နဲ့မချဘူးဆိုရင်ဆက်နှပေရှင်တဲ့ short light drone တွေနဲ့ထပ်ပြီးတော့ချိန်မှမဟုတ်ချိန်မယ်ဆိုတော့ကျောဝါတန်ပြောဆိုတန်နောက်မှာပဲအဲ့ဒီမောင်ရွှေလေးရေတဲ့ scan အခုလုံးကလမ်းပြူကိုဝေရန်သွားတယ်လို့ကျွန်တော်တို့သိထားပါတယ်ကျွန်တော်သိပါတယ်ရေတဲ့ scan အခုလုံးလမ်းပြူထောင်းပြီးတော့အများစုကတော့လက်နဲ့ချညံခံသွားပါတယ်အချို့ကတော့လွင့်ရင်ပြင်းလားဆိုပြီးတော့ထွက်ပြေးသွားပါတယ်အဲ့တော့အဲ့ဒီ GPS scan ကထွက်ပြေးသွားတဲ့အချိန်မှာ passive ခွင်ရေတက်ကောင်တွေကိုငရေပို့ဖို့ကိုလဲအရခတ်တက်တော့ A ကအဲ့ဒီအနီးအနားမှာရှိတဲ့ပေါင်ပေါ်နေရာတွေနဲ့ဂျေးဝါတွေအတွင်းအထိကိုလိုက်လံဖမ်းဆီးအမောက်ကျိတ်နေချောင်းကိုလဲကျွန်တော်တို့ကြားသိနေရပါတယ်ကဲနော် A ကတော့တကယ်သတင်းကောင်းနေပြီနော်အဲ့တော့သူကလက်နဲ့ချဖို့ပြောထားပြီးသားနော်လက်နဲ့မချဘူးဆိုရင်တက်ဝဲတော့မှလက်နဲ့ချလို့မရတော့ဘူးဆိုတဲ့အကြောင်းလည်းသူပြောထားပြီးသားအဲ့ဒါကြောင့်လည်းထွက်ပြေးလို့အားလုံးလိုက်ပြီးတော့မှုန့်ချီတာဖြစ်ပါတယ်နော်တော်လိုင်းဘက်သားတွေကသူရဲကောင်းကောင်းကိုစစ်တိုက်နေပြီးတော့စကားစက်ဘက်ကဒီတက်အရာရှိတွေကတော့ဒီဖျားတရားလုပ်နေတယ်ပေါ့နော်ပြီးတော့ဖုံးကြီးတွေကတက်တက်ဒီကင်နေရတယ်ဆိုတော့ကျွန်တော်ပြောထားတယ်ဒီကျော်မြင့်ပြီးတော့တခြားလောက်ကြည့်ကြည့်အောင်နော်ဟိုကကြက်ကြက်နာကားတွေနဲ့ကားတိုင်းကြီးနေသူတွားတယ်တွားပြီးလိုက်ပြီးတော့မြို့ကြီးကလူလိုက်တွေ့စကားကြီးပြောတယ်တက်ငါမှာတဲ့အရသာပါဝင်တဲ့ဂျာကာလာဆိုတာပြောကြိုးစားမယ်တဲ့သူကအဲ့လိုပြောတယ်သူ့ရဲ့အပြည့်စုံတော့ဗျာလက်တလောကာလာအတွက်အုပ်ချုပ်ရေးလုပ်ငန်းတွေကိုတဲ့ TNL ကတာဝန်ဆောင်ရွက်တော်မှာဖြစ်တယ်တဲ့ဒါမှလာမယ့်2025ခုနှစ်ဂျာကာလာတော်လိုင်းအစိုးရတယ် TNL နဲ့အရသာပူးပေါင်းပြီးတော့အုပ်ချုပ်ရေးလုပ်ငန်းတွေကိုတဲ့ဥရစီမအုပ်ချုပ်တဲ့အစိုးရပေါ်ပေါက်နိုင်မှုကြိုးပမ်းသွားမှာလို့ကြိုးပမ်းသွားမှာဖြစ်တယ်ဆိုပြီးတော့တာဖုံးကျော်ကပြောတာအဲ့လိုပြောအဲ့လိုပြောဖို့တဲ့တာဖုံးကျော်ကပါလို့ကလည်းဆိုတော့ဩဂုတ15ရက်ကနေပြီးတော့17ရက်အထိ၄ရက်ကြာကြောက်မဲမိုးကုတ်မိုးမိတ်ဆိုတော့မြို့သုံးမြို့ကသူကသူ့ရဲ့အဖွဲ့အစည်းနဲ့သူကကြကြရနာကားရင်းကားတိုင်းကြီးနဲ့သူတွားတယ်တွားပြီးလိုက်ပြီးတော့မြို့ကြီးကလိုက်တွေ့စကားကြီးပြောတယ်တာဖုံးကျော်ကားတိုင်းကြီးနဲ့တွားတယ်ပါညာဘုကဲစစ်တပ်ကဒါတကယ်တမ်းကစစ်တပ်ကမညာမတာလုပ်ချင်နေဆိုရင်အဲ့တာဖုံးကျော်တွားတဲ့ကားတိုင်းကိုဒရုန်းနဲ့စောင့်ကြည့်ပြီးတော့ကင်းထောက်ပြီးတော့အဲ့ကောင်တွားမဲ့လေးကိုနေလိုက်ကြအဲ့မြို့ကြီးမှာဒီကောင်တွေလာဒီလိုလာလောက်တဲ့တယ်ဆိုတာသိတယ်အဲ့ဒီမြို့တွေမှာနေစဉ်ဒရုန်းကိုပြန်ဝဲပြီးတော့ကောင်းကင်မှာအမိပေါ့ပေတသောဘောလောက်တွေကပြန်ဝဲပြီးတော့အပေါ်နဲ့ချိုးလိုက်ပြီးချိုးနေပြီး information ရပြီဆိုတာအဲ့ရှိတဲ့နေရာနှမ်းပြီးတော့လက်နဲ့ကြီးနဲ့ပြစ်လိုက်ရုံနဲ့တိုင်းရောလေစကားတွေကြည့်တယ် short เนาะစကားတွေကြည့်တယ် short နေပါလုံနိုင်လုံပြီးတော့ကြာပြီနောက်စူးစိုက်ဒရုန်းတွေပြစ်လိုက်ရုံနဲ့အစိုးရတွေတုံးလို့ရတာပဲဒါပေမဲ့တာဖုံးကျော်ကိုကထားတာဖုံးကျော်ရှင်းပြလိုက်ပြီဆိုတော့ရှင်းပြလိုက်လို့ဆိုရင်ခင်ဗျအဲ့မှာတာဖုံးကျော်ရှင်းပြဆိုရင်ကျန်တဲ့ကောင်တွေကအဲ့လိုမြို့ပတ်ပြီးမသွားရတော့ပဲခေါ့မပြောချင်တာအဲ့လိုလက်မအောင်တော့လုံမလားဆိုတော့တက်ကအဲ့လိုမလုပ်ဘူးဒါမှမလုပ်ဒါမှမလို့ရှင်းရပြင်တက်ကတိုင်းလက်နဲ့ကြိုင်ဆိုတဲ့ဒီ TNL လေးတို့ဘာလို့ညာတို့ရဲ့ခေါင်းဆောင်တွေကိုလက်ပြားလေးနဲ့တော့တို့ဖို့မစင်စားဘူးဆိုကြတဲ့ကတက်ဟာအစကလေးကရှင်းပြောရင်တော့အစကလေးကသူတိတ်တိုက်ချင်တဲ့ပုံပေါ့တိုက်ချင်တဲ့ပုံပေါ့အဲ့တော့တက်ဟာရှင်းပြောရင်တော့လက်လို့စပဲပြီးဆိုလည်းမလုပ်ဘူးလို့ကျွန်တော်မြင်တယ်ခင်ဗျာဒါပေမဲ့ဘိုးချုပ်ကြီးမဲအောင်လည်းနဲ့သူ့ရဲ့ဘိုးချုပ်တွေကိုတော့ဟိုကောင်တွေကရောက်ရနေရနေစနိုက်ပါတွေပြစ်ဖို့ရရဆိုပြစ်မယ်ကောင်ပြစ်မယ်ကောင်လေးပြစ်ပါဖြုတ်ပါဘိုးချုပ်ကြီးမဲအောင်လည်းနဲ့သူ့ရဲ့ဘိုးချုပ်တွေအကုန်လုံးကိုတော့ဟိုကောင်တွေကရရစနိုက်ပါတွေပြစ်ပါပြစ်ပါဟိုအဆောင်ရရပြစ်ပါအဲ့ဒါပေမဲ့ဒီဘက်ကတက်ကြတော့ဟိုဘက်ချမ်းကိုအဲ့လိုမလုပ်ဘူးဒီကောင်တွေတွားနေတဲ့ကားတန်းနေရှိတယ်ဗျာကားတန်းနေအများကြီးဘယ်လိုပဲတွားနေတော့တော်တဲ့တွားတာမဟုတ်ဘူးကားတန်းမကြီးရဲ့တွားနေတာကျွန်တော်တစ်ခါတော့ပြောဦးပါလေဟိုဟိုစက်တက်ကတော်တဲ့ပြန်ထွက်သွားပြီးတော့တဘုံကတော်တဲ့ဟိုတဘုံကကားလမ်းမှာတက်မောင်းပြီးတက်ကတဘုံလိုမျိုးတော်တဲ့ပြန်ပတ်ပြေးနေတဲ့ဘောရအောင်လို့ဆိုတာကျွန်တော်ဟိုရင်ဆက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 ်တော့ပြောဦးလေအဲ့ဒါကြာပြီနော်အခုစက်တက်ကတွားတယ်ဆိုရင်တော်တဲ့ရပဲတွားရတယ်လက်ပေါ်မတွားရဘူးအဲ့ဒါအဲ့လိုပဲသူတို့ကားလမ်းမကြီးပေါ်နေသူတို့ကားတွေနဲ့မောင်းပြီးတွားနေတာအဲ့ဒါတွေအကုန်လုံးကတက်ကကင်းထောက်နိုင်တဲ့အစွမ်းစမရှိတော့တာလားထောက်လန်းကျိုးတင်ထောက်လန်းတနည်းအောင်ပြလို့နေတော့တာလားဘာလားညာလားဆိုရင်မေးဖို့အများကြီးရှိတာဆိုတော့ဟုတ်ရှိတယ်ဆိုရင်အဲ့ဒီတာဖုံးကျော်တို့ကဒီလိုသွားလာနေတော့တည်တည်ချင်းနဲ့တားမြစ်မှုမလုပ်ဘူးပြစ်ပြီးတော့ပြစ်ခတ်လိုက်တာပြစ်ခတ်လိုက်တာမလုပ်ဘူးကြာပြောရတော့လေချောင်းပြစ်ခတ်မှုလုပ်တာမျိုး
ဒီ drone နဲ့ပြစ်ထားပြီးနည်းနည်းကြီးနဲ့ပြစ်လိုက်တာမျိုးကင်းကြိုထောက်ပြီးတော့လဲဒါကတော့ကျွန်တော်ဘယ်လောက်ဆိုရင်တချို့ဝင်ပေါက်ပါတယ်ခင်ဗျာရှင်းရှင်းလေးပါတကယ်လို့ချင်းတက်ဆိုနိုင်ငံတော်ဆက်လေနိုင်ငံတော်ဆက်တက်မလို့ကြီးလေခင်ဗျာကင်းထောက် drone ကြီးကောင်းငယ်ပေးတသောင်းတော်လောက်ကနေပြီးတော့ပြန်ပြီးကင်းထောက် drone အကြီးစားကြီးပတ်ပြန်ပြီးတော့ခင်ဗျာနေ့စဉ်အဲ့ဒီသူတို့တဘုံတွေတိတ်ထားပါတယ်ဆိုတော့မြို့တွေအကုန်လုံးကိုတမျိုး drone တစ်စင်းပဲနေ့စဉ်ပတ်ပြန်ပတ်ပြန်နေ့စဉ်ကင်းထောက်နေ့စဉ်ကင်းထောက်နေအဲ့ဒီမှာလှုပ်ရှားမှုတွေကိုမြင်နေရတယ်အဲ့ရအချက်တွေကိုစုပြီးတော့ခိုင်မာတဲ့အချက်တွေရပြီဆိုရင်တာဖုံးကျော်ဘယ်နေဘယ်လမ်းဘယ်လောက်ကားနဲ့သွားတယ်ဒါတော့ကွာပလေဒီကိုကန့်အုပ်စုလေကိုကန့်ခေါင်းဆောင်လေဘယ်ကန့်ဘယ်လန့်ဘယ်လန့်နေကားရတဲ့အုပ်စုနဲ့ဘယ်လိုရွှေ့လို့ရှိလဲအဲ့တော့အချင်းချင်းကင်းတဲ့ခဲထောက်လို့ရပြီဆိုရင်မလို့ဦးလေအဲ့ဒီကောင်ကားနဲ့မောင်းနေလို့အုပ်နဲ့ဘယ်နဲ့လာကြလာမသိတာကြီးကိုယ်ရသွားပြီဒီကွာဒီဝါကြီးပေါ့ဗျာကဲဒါမျိုးဖြစ်လို့ရရတာဒါပေမဲ့တက်အောင်လို့မလုပ်အဲ့လိုလုပ်ရင်တက်မဟုတ်ဘူးဟဲ့အဲ့လိုဖြစ်နေတယ်တက်ကမလုပ်ဘူးဆိုတော့တက်ဟာလုံးဝလှုပ်ချင်စိတ်မရှိဘူးဆိုတဲ့အတိတ်နဲ့တက်ရအောင်ဆိုတော့တက်ဟာရှင်းပြောတော့တက်ဟာဘာဖြစ်နေလဲဆိုတော့ကျွန်တော်တို့ကဟိုဘာနဲ့သွားတူနေလဲဆိုတော့တက်မတော်ရဲ့ထိပိုင်းကောင်းဆောင်ကြီးရဟန္တာစိတ်ဝင်ပြီးတော့ဒီတပုံကောင်းဆောင်ကြီးကျတော့စက်သားစိတ်ဝင်လာတယ်အဲ့လိုဖြစ်နေနော်ဟိုစစ်သူကြီးစိတ်ကိုတဘုံကောင်းဆောင်နေဝင်နေပြီးတော့တပ်ဘက်ကခေါင်းဆောင်နေကြတော့သူကရဟန္တာစိတ်ဝင်နေတခါကျွန်တော်တို့ရှင်မှာဖြစ်နေတဲ့ခင်းချင်းကတကယ်ကမောက်ကမကြီးပဲကြီးစရာကောင်းတယ်တကယ်ကမောက်ကမအခုဖြစ်နေတဲ့ခင်းချင်းကြီးကိုခင်ဗျားမျိုးလုံးကပို့ဝင်လဲပြောရမယ်တပ်ခေါင်းဆောင်တွေကဖျားတရားတအားလုပ်တယ်တပ်ခေါင်းဆောင်ဖျားတရားတအားလုပ်တယ်ဒါပေမဲ့ဘုံကြီးရဟန္တာငါတွေကတော့တဏှာကြီးကြီးကားရင်းပြီးတော့မှလင်းမြူကာဝယ်နေရတယ်ဟုတ်ကဲ့အဲ့တဘုံတွေကကြတော့သူ့မှာမညာတာမထောက်တာအကုန်လုံးဘိုးချုပ်မကောက်ဘာကောင်းဖြစ်ဖြစ်မင်းဘယ်ကောက်ဖြစ်ဖြစ်အကုန်လုံးဖမ်းပြီးထောင်ထဲထည့်မယ်တတ်မယ်ဖြတ်မယ်သိမယ်ကျမျိုးတွေကုန်သိမယ်ဆိုလို့အဲ့တော့ဘာတွေလဲတော့ကျွန်တော်နားမလည်ဘူးကျွန်တော်ပြည်သူတွေကတော့ရင်းနေပူးနေပြီအဲ့ကျွန်တော်ကအဲ့လိုဆိုကျွန်တော်ပြည်သူဆိုတာကနင်တို့ဒီနေပြည်တော်မှာရှိတဲ့လက်တဆုစာပြည်သူဖြစ်လိမ့်မယ်နော်အဲ့ကျွန်တော်ဘာတွေမှနားမလည်တော့နေတာခင်ချင်းကိုရောက်သွားတယ်ရောက်နေဒါဒါလက်ရှိခင်ချင်းဆိုတော့ကျွန်တော်လည်းဟိုနားတော့မလဲပါဘူးတက်မတော်ခေါင်းဆောင်နေနေနေသူတို့မှလည်းအစီအမံရှိလိမ့်မယ်ထင်ပါတယ်အစီအစဉ်အစီအမံရှိလို့ပြည်နဲ့အစီအစဉ်မရှိတော့ဘူးဖះသွားကြောက်တဲ့အေးစင်းနေတယ်လို့ကျွန်တော်ထင်ပါတယ်နော်အဲ့လိုပဲကျွန်တော်ထင်ပါတယ်ဒါသူတို့မှအစီအစဉ်ရှိလို့ဖះသွားကြောက်နေနေတယ်ပေါ့ဗျာအစီအစဉ်မရှိရင်တော့လည်းသူတို့ဘယ်နေနိုင်မလို့ဗျာနော်အစီအစဉ်မရှိရင်လည်းထုတ်ပြီးပြင်ပါပေါ့ဗျာဒါနှစ်မျိုးပဲရှိရတယ်အဲ့တော့သူတို့မှအစီအစဉ်ရှိတယ်လို့ကောက်ချက်ချဖို့သို့တော်လည်းဂျားမတော်ညက်ပြီးဒုက္ခရောက်တဲ့ပြည်သူတွေကမနေပါဘူးတော်တော်လေးဒုက္ခရောက်တယ်ကဲနော်ဒါဗားတွေကပြည်မဲ့အစီအစဉ်ပဲရှိရတယ်နော်ထုတ်ပြီးပြင်နေလောက်ပြီခုချိန်ဆိုရင်ကိုယ်တိုင်ငွေစက်ကူမှာတစိမ့်တုံးထုတ်ပြီးမှကိုယ်တိုင်ငွေဆက်ကူထုတ်နေတယ်เนาะဒီပြည်သူစစ်ကောင်းဆောင်ကြော်ဆန်းဝင်အကြောင်းပြောထားတယ်ကိုစီရဲ့ပြည်သူတစ်ချက်လောက်ကြည့်ကြည့်အောင်เนาะဟိုင်းအာနာသိမ့်ခဲ့တဲ့၄နှစ်တာကာလအတွင်းမှာဘယ်ကဘာပေါ်မှာဘယ်နိုင်ငံမှာမှမရှိတဲ့အနေအထားကိုရောက်သွားပြီအဲ့ဒါကဘာလဲဆိုတော့ငွေဆက်ကူကိုစစ်ကောင်စီဒီအာနာသိမ့်စစ်ကောင်စီကိုထောက်ခံအားပေးငွေဆက်ကူအတုပေါ်တင်ထုတ်ပြီးတော့တုံးဆွဲပိုင်ခွင့်ရနေတယ်အဲ့ဒါကတော့မကွေးတိုင်းဒေသကြီးမြိုင်မြို့နယ်ကံဒီကျေးရွာမှာဖြူစောတီခေါင်းဆောင်ကျော်ဆန်းဝင်းကနော်ငွေစက်ကူတထောင်တန်ဆိုရင်တထောင်တန်ပေါ့နော်မိတ်တူဆွဲလိုက်တယ်အဲ့ဒီမိတ်တူရဲ့အနောက်ကျောမှာသူ့ရဲ့နာမည်နော်သူ့ရဲ့အဲဒစိမ့်ပေါ့သူ့နာမည်ဒစိမ့်သုံးထုပြီးတော့ငွေစက်ကူရဲ့ခြင်တဲ့ပေါ်မှာသူ့ရဲ့လက်မှတ်ထိုးပြီးတော့အဲ့ဒီဒေတာမှာရှိတဲ့နော်နောက်ဆုံးဒီဖြူစောတီတွေကအစသူတို့ခေါ်ပြည်သူစစ်ပေါ့အဲ့ဒီဖြူစောတီတွေကအစအဲ့ဒီပတ်စံပဲပေးသုံးခိုင်းတယ်အဲ့ဒီကန်ဒီမြို့နယ်မှာကျော်ဆန်းဝင်းရဲ့သားကငွေလွှဲတိုင်လုပ်တယ်အဲ့တော့ဒီဝက်ပေးတို့ကေပေးတို့အခြားဒေသကနေအဲ့ဒီကန်ဒီမြို့နယ်တမရှိတဲ့တယောက်တယောက်ကိုပတ်စံလွှဲလိုက်မယ်ဆိုလို့ရှိရင်အဲ့ဒီကျော်ဆန်းဝင်းသားကြီးကငွေတိုင်ကိုလွှဲရတယ်ပြီးလို့ရှိရင်သူတို့ကငွေထုတ်ပေးတဲ့နေရာမှာအဲ့ဒီလွှဲလိုက်တဲ့နိုင်ငံတော်ကသတ်မှတ်ထားတဲ့တရားဝင်ငွေစက်ကူကိုမထုတ်ပေးဘဲနဲ့သူတို့ကိုယ်တိုင်မိတ်တူဆွဲပြီးတော့ငွေအတုမှာတစိမ့်တုံးထုတယ်သူတို့နာမည်သူ့နာမည်တစိမ့်တုံးနော်ကျော်ဆန်းဝင်းဆိုတဲ့နာမည်တစိမ့်တုံးနဲ့ငွေအတုတော်မှာနော်တာမန်ဟိုဟိုတကယ်အစ်စ်နဲ့တူတဲ့အတုတွေမဟုတ်ဘူးနော်တကယ်ဟို A4 paper မှာ print ထားတာလုံးဝအတုစာရုပ်ပေါ်မှာ print ထားတယ်ပေါ့နော်အကျမ်းနေပေါ့နော်ပြီးရှင်တဲ့ဘက်အချမ်းမှာသူ့လက်မှတ်ထိုးပြီးတော့ဖေးထုတ်ပေးပြီးတော့တုံးဆွဲခိုင်းတယ်နော်နောက်ပြီးတော့ငွေစက်ကူတွေဟောင်းနှွမ်းနေဆိုတဲ့အကြောင်းပြချက်နဲ့ငွေတွေလာတယ်ဈေးဝယ်ဆိုင်ရငွေတွေကိုပြန်စုတယ်စုပြီးတော့အဲ့ဒီအတုကိုပြန်ထုတ်ပေးပြီးတော့အတုနဲ့ပဲတုံးဆွဲခိုင်းတယ်ကဲဒီလိုမျိုးကကဘာပေါ်မှာဘယ်နိုင်ငံမှာလှုပ်တာကြားဘူးပါလေနိုင်ငံတော်တမတာအစ်စ်တော်မှာအဲ့လိုလှုပ်ပိုင်ခွင့်မရှိပါဘူးเนาะနိုင်ငံမှာအမြင့်ဆုံးတမတာအစ်စ်တော်လှုပ်ပိုင်ခွင့်မရှိတဲ့အရာကိုစစ်တပ်ထောက်ခံပြူစောတီးကငွေလက်မှတ်အတုကိုတရားဝင်ထုတ်ပြီးတော့လှုပ်ခွင့်ရှိတယ်ဆိုတာကကျွန်တော်တို့ဖို့ပြောစရာစကားလုံးမရှိတော့ဘူးတိုင်းပြည်ဟာအလုံးစုံပြည့်စည်ခြင်းကိုတွားနေပြီပြည့်စည်ခြင်းဖြစ်အောင်မိမျိုးစုံငါတို့အာဏာမရရင်ဟဲ့ဒီတိုင်းပြည်ပြည့်စည်กว่าဆိုတော့ရုံလာတဲ့စိတ်ဓာတ်နဲ့မင်းအောင်နိုင်အလုံးစုံပြည့်စည်နေအဲ့တော့စစ်တပ်ကိုထောက်ခံပါလေအားပေးပါလေဆိုတဲ့လူတွေအနေနဲ့ဒီတည်င်းကိုဘယ်လိုတတ်မှတ်ပါလဲသိချင်ဒီတည်င်းဟောမဟုတ်ဆိုတော့ AOD မှာလည်းတင်ထားတယ်ကိုတိုင်ညာမြို့နယ်ကန်ဒီကျေးရွာမှာစုံစမ်းလို့ရတယ်ဟုတ်တယ်နော်ဒီနေ့ခင်မှာတည်င်းကိုကြောင်လိန်ကြောင်စားလောက်ရဲတာစစ်တပ်ရုံမြင့်တန်ချမ်းဖြစ်တဲ့မြဝတီနဲ့မြမအတန်ပဲရှိတော့
ဒီနေ့ဌာနကြီးကသူတို့စက်ဘောဖြစ်ခံပြီးတော့ဘယ်သူမှမလိန်ရဲဘူးဘာဖြစ်လို့လဲဒီနေ့ခင်မှာရှိတဲ့ပြည်သူတွေရဲ့နားမျက်စိအမြင်တွေအကုန်ပွင့်လင်းသွားပြီအမှန်တရားမှမှာအခြေခံပြီးတော့ပဲပြောဆိုဆက်ဆံမှုကိုလက်ခံကြတော့တယ်အဲ့တော့စစ်တပ်ကိုထောက်ခံပါတယ်စစ်တပ်နော်လက်ခုပ်ဒီပါတယ်ဆိုတဲ့သူတွေအနေနဲ့အခုလက်ရှိငွေစက်ကိုအတူထုတ်နေတဲ့ကျော်စန်းဝင်းကိစ္စကိုဘယ်လိုများပြ
ပွက်ပွက်ဝင်းဝင်းမြင်အောင်ကျွန်တော်တို့ကပြသူကသူတို့လှုပ်ရှင်တာလို့ကျွန်တော်တို့ဘီယူဆိုင်ကြအကြောင်းမရှိဘူးဘာဖြစ်လို့လဲကျွန်တော်တို့ပေါ်နိုင်ဖက်ကကိုလမ်းကိုလျှောက်ပြီးတော့အောင်မြင်တဲ့ပန်းနိုင်ရောက်ဆက်လျှောက်မင်းအောင်လည်းအောက်ကတလို့ပြူစောတိခေါင်းဆောင်တွေလှုပ်ရလောက်မပြောနဲ့တိုင်းပြည်ကိုအာဏာသိမ်းထားတဲ့မင်းအောင်လှိုင်လို့ကောင်ပြိုးတော်မှသဘယုမဆိုင်လို့တော်တန်နေကြတယ်ဟုတ်တယ်အဲ့တော့ဒီကောင်တွေကိုလူရာတွင်းပြီးစကားနဲ့ထည့်ပြောနေရတာမဟုတ်ဘူးဒါပေမဲ့အဖက်စစ်တပ်ထောက်ခံပါတယ်ဆိုတဲ့လူတွေအနေနဲ့ကြိတ်တက်အောင်နောက်တစ်ခုကတော်လှန်ရေးမှပါဝင်နေတဲ့ပြည်သူတွေအနေနဲ့မြင်တတ်အောင်စိတ်ဓာတ်တွေ노ကြားတတ်အောင်ကျွန်တော်တို့ဒီတိုင်းပြည်အတွက်နော်မျိုးချစ်စိတ်ဓာတ်နိုင်ငံချစ်စိတ်ဓာတ်တွေပေါ်လာအောင်ကျွန်တော်တို့ဒီတဲ့ရင်ကိုတင်ပေးတာဖြစ်တယ်အဲ့တော့ဝင်းစက်ကိုအတုလုပ်တယ်နော်ဝင်းစက်ကိုအတုလုပ်လို့ရှိရင်ဘလုံးမျိုးပြစ်ဒဏ်တွေရှိလဲဆိုတာကိုတိပိတားလူတွေဖြစ်ပါလိမ့်မယ်မတိရသေးတဲ့လူတွေကျွန်တော်ပြောပြမယ်ဝင်ဆက်ကိုဖြစ်စေဘန်လက်မှတ်ကိုဖြစ်စေအတုပြုတ်လောက်တာလို့အတုပြုတ်လောက်ပြီးတုံးဆွဲတာလို့လက်ဝဲထားရှိတာလို့ဆိုရင်ဥတွေပုံမှန်တွေရှိပါတယ်အဲ့ဒါကတော့ပုံမှန်၄ခုရှိတယ်เนาะအဲ့ဒီ၄ခုရှိမှာပုံမှန်489အရာเนาะ489ကကြည့်ဒီမှာဈာဖြစ်ပြမယ်ဆိုရင်ကိုစီကဥပဒေကြောင်းပြတာเนาะဥပဒေကြောင်းတက်တာเนาะအထင်မသေးနဲ့ဒီဆိုရင်ဝင်ဆက်ကများကိုဖြစ်စေဘန်ဝင်လက်မှတ်များကိုဖြစ်စေလိန်လယ်အတုပြုတ်လို့ရှိရင်ထောင်ထံတက်တက်တကြုံကနေ10နှစ်အတွင်းဒါရဲမအနည်းဆုံး10နှစ်အပြည့်ဆုံးတက်တက်တကြုံထိထမှတ်ခံရနိုင်လေ။489ပုံမှန်ခါဝင်းမှာဆိုရင်ငွေစက်ကူအတုကိုဖြစ်စေ၊ဘန်ဝင်လက်မှတ်အတုကိုဖြစ်စေအစစ်အမှန်အနေဖြင့်တုံးဆွဲလို့ရှိရင်လေထောင်ထံတက်တက်တကြုံကနေထောင်ထံ10နှစ်ထိထမှတ်နိုင်နော်လေ489ကားငယ်မှာဆိုရင်ငွေစက်ကူအတုကိုဖြစ်စေ၊ဘန်ဝင်လက်မှတ်အတုကိုဖြစ်စေလက်ဝဲထားရှိလို့ရှိရင်9နှစ်ထောင်ထံ9နှစ်ကတော့မဟုတ်ဒဏ်ဝေဆောင်ရနိုင်အပြည့်ဆုံး9နှစ်ထိပေါ့လက်ဝဲတွေ့ရှိတာတော့မှနော်ကိုကအတုမှမတိတော့လက်ဝက်မှာကင်ထားမိရင်တော့မှတက်ဆိုင်အောင်အကြောင်းမကြားမင်းကင်ထားမိရင်တော့မှအနည်းဆုံးထောင်အမြင့်ဆုံး1000နှစ်ထိချမှတ်နိုင်ရတယ်နော်489ဂါကြီးကြတော့ငွေဆက်ကူကိုဖြစ်စေဘန်ငွေလက်မှတ်ကိုဖြစ်စေအတုပြုတ်လို့ရင်ကရိယာကိုတော်လကောင်ပစ္စည်းများကိုတော်လကောင်ပြုတ်လို့ချင်းတော်ဒီမဟုတ်လက်ရှိထားရှင်းဆိုတာကငွေဆက်ကူအတုလုတ်တဲ့ငွေဆက်ကူဖြစ်နေပါစေဒါမှမဟုတ်အဲငွေဆက်ကူအတုလုတ်တဲ့ကရိယာကိုဆက်ပေါ့ဆက်ဖြစ်နေပါစေနော်အဲ့ဒါတွေကိုတဲ့လက်ဝက်ထားရှိတာလို့ပြုတ်လို့တာလို့ဖြစ်လို့ရှင်းထောင်ထံတက်တက်ကြွန်းဒါမှမဟုတ်စနစ်တိချမှတ်ခံရတယ်လို့ဥပဒေထဲမှာတခါတည်းပြတ်ထမ်းမိတာဖြစ်တယ်။ဒါကနိုင်ငံတော်မှာပြတ်ထမ်းတဲ့အရာကြီး။အခုခေတ်မှာပြတ်ထမ်းတဲ့အရာမဟုတ်ဘူး။ခေတ်ဆက်ဆက်ပြတ်ထမ်းထားတဲ့ဟုတ်တယ်။အဲ့တော့လက်ရှိဒီပြူစောတိကကန်နီယွာကပြူစောတိကသူကပတ်စံကိုမိတူဆွဲတယ်တစိမ့်တုံးထုတ်ပြီးဒါနဲ့၃ဆက်လို့လှုပ်လာပြီးဒီဥပဒေနေနဲ့အကုန်ကျုံးဝင်မလား။နံပါတ်၁သူကသူကိုယ်တိုင်ပြုတ်လို့တယ်။နံပါတ်၂သူကိုယ်တိုင်တုံးဆွဲတယ်။နံပါတ်၃အခြားသူများကိုလည်းတုံးဆွဲစေခိုင်းတယ်ဆိုတော့ဒီဥပဒေမှာရှိတဲ့ပုံမှန်489ကကြီးခါခွေကားငယ်ကားကြီးအကုန်လုံးနဲ့ညှိနေတာမဟုတ်ဘူးလားဟုတ်တယ်ညှိနေတယ်ဟုတ်တယ်ဒါကြီးကိုတူအောင်မှာရှိတဲ့ပြည်သူစစ်တွေကအစသူတုံးဆွဲခဲ့တဲ့အတိုင်းလိုက်တုံးဆွဲကြတယ်ဆိုတော့အဲ့ဒီကန်ဒီယော်မှာရှိတဲ့ပြည်သူစစ်တွေကအစဒီပြူစောတိတွေအားလုံးဟာနိုင်ငံတော်မှာခေတ်ဆက်ဆက်ပြတ်တန်းခဲ့တဲ့ငွေကြေးဆိုင်ရာဥပဒေကိုပေါ်တင်ကျူးလွန်ဖောက်ပြက်ပြီးတော့လုပ်နေတာမဟုတ်ဘူးလားအဲ့တော့မင်းကျင်တာကဒီအာဏာသိမ်းရေးအကြမ်းဖက်စစ်ကောင်စီကိုထောက်ခံလို့ရှိရင်ဥပဒေဆိုတာဘာမှမလုပ်လုပ်ချင်တာလုပ်ခွင့်ရလားလားဒါရှင်းရှင်းလေးပဲအဲ့လိုဖြစ်နေပြီလေအဲ့တော့စစ်တပ်ကိုထောက်ခံတဲ့လူတွေအနေနဲ့ဘလို့ပုံစံပြောကြမလဲဒီကိစ္စကြီးနော်စဉ်းစားကြည့်ကြည့်နေကျွန်တော်ဟာအဲ့တော့ကဲဒါတော့ကိုစီရဲ့ဘီလိုဖြစ်ပါနော်အဲ့တော့ဒီငွေဆက်ကိုတူထုတ်လို့တဲ့ကိစ္စလေတော်တော်လေးကိုအချိန်နေစိုးပါတယ်နော်ဘာလို့ဆိုတော့သူတို့စစ်တပ်ဘက်ကလည်းဘာမှမပြောဘူးဆိုတော့ဒါကတော့တော်တော်လေးကိုနော်အဆင်မပြေဘူးနော်ဘာလို့ဆိုတော့ဒီလိုမျိုးလုပ်မယ်ဆိုရင်တနေ့တစ်ယောက်ကနေအများလှုပ်လာပြီဆိုရင်တိုက်ပီရဲ့အခြေအနေတွေပေါ့နော်ထိခိုက်လာနိုင်တယ်ပေါ့နော်ဘာလို့ဆိုတော့နိုင်ငံခြားကနေပတ်စံလွှဲလိုက်တယ်ထားပါတော့အဲ့ဒါကိုသူတို့ကသူတို့သားဖားတစ်ယောက်ကဒီဆက်ကိုနဲ့ပြန်လဲတယ်ဆိုတော့အဲ့ဒီမှာရှိတဲ့ရွာလူကထားပါတော့သူတို့ရွာမှာတော့တောင်းရင်တောင်းရလိမ့်မယ်တခြားရွာတော့တောင်းရင်ပြီးပြီလေနော်ဘာမှတောင်းစရာမရှိတော့ဘူးအဲ့တော့ဒါတိုက်ပြီးပြတ်အောင်လုပ်နေတယ်အတူတူပါမယ်နော်အဲ့တော့ကိုစီပြောသလိုပဲဥပဒေမဲ့လုပ်ရည်ဖြစ်ပါတယ်အဲ့တော့ဥပဒေမရှိတဲ့ဒီစစ်တပ်ကြီးပေါ့နော်လုပ်နေတဲ့ဟာတွေအားလုံးကိုအမြန်ဆုံးပြီးအဲ့တော့ဥပဒေဆိုတာဘာမှမသိတော့တဲ့ဒီစစ်တပ်ကြီးလက်အောက်မှာပေါ့နော်ဒါမျိုးတွေဖြစ်ပျက်နေတာလဲစိတ်ကုန်းမပြေပါဘူးနော်ဟုတ်ကဲ့ကျွန်တော်နေ့လေးပိုင်းတစ်ဖြတ်အနေနဲ့ဗီဒီယိုကဒီလောက်ပါမယ်နော်အစားဆုံးကြည့်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညကြပါပဲကျွန်တော်တင်အစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်